အတူကိုရထားတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်အတော်ဆုံးဆိုတဲ့ကုန်နုပွဲတူကိုမြတ်စွာဘုရားပေးတဲ့အခါမှာဣတတေကံဘိက္ခဝေမမတာဝကနာဒုတင်ကထရဏံဘိက္ခုနာရှတိတံမဟာကတ္တဘောဆိုတယ်ဒီစာရန်လေးနဲ့ခုံပြူတာပဲဖြစ်တယ်ပါ အဲ့ဒီဘက်ကယဟန်တို့ဒုတိယအကျင့်ကိုကျင့်တဲ့ငါရဲ့တပည့်သားဝကယဟန်နေတယ်မှာမဟာကတ္တဘာဟာအဆင့်အမြင့်ဆုံးထိတ်တန့်အကြဆုံးပုဂ္ဂိုလ်ဖြစ်တယ်လို့ဣတတေကဆိုဣတံအေကသူအတော်ဆုံးပဲလို့ပြောတဲ့စကားပဲเนาะအဲ့ဒါကိုဗမာလူမပြတ်တော့ပဲနဲ့ဣတတေလို့ ဒီလိုဆိုကြတာဖြစ်တယ်ပေါ့နော်ဣတတေဘွယ်တူဖြင့်ချီကျူးခံရတယ်လို့ရသော်ရကအတော်ဆုံးပုဂ္ဂိုလ်တွေကိုရွေးကောက်ပြီးတော့ချီးမွမ်းလေးရှိတယ်အဲ့ဒါလို့ဣတတေဘွယ်ရတယ်ဆိုတာချီကျူးခံရတဲ့ပုဂ္ဂိုလ်တွေဟာရဟန်းတော်သားများမကဘိက္ခုနီအမျိုးသမီးရဟန်းတော်တွေလည်းပါတယ် အမျိုးသားဥပဒကာတွေလည်းပါတယ်အမျိုးသမီးဥပဒိကမာတွေလည်းပါတယ်ခုခေတ်စကားနဲ့ပြောရင်top 1 ပေါ့နော်အမြင့်ဆုံးအဲ့လိုချီးကျူးခံရဖို့ဂုဏ်ပြုခံရဖို့ဖရာရဲ့ဂုဏ်ပြုခံရတယ်ဆိုတာတမန်နဲ့တော့ဂုဏ်ပြုခံရတာမဟုတ်ဘူး ကွန်ပျူခံရဖို့အတွက်အကြောင်းလေးချက်ရှိတယ်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာထူးခြားဖို့အတွက်အကြောင်းလေးချက်ရှိတယ်။ညာတော့ဖြင့်ထင်းနေကြတာပါရမီတွေပြည့်ခဲ့လို့ပါရမီဖြည့်ခဲ့လို့ဒီလိုဖြစ်တာလို့အတိတ်ကံတခုတည်းကိုပဲပြောနေကြတာများတယ်ပေါ့အဲ့ဒါလို့မဟုတ်ဘူး။သူက အတိတ်ဘဝတုန်းကလည်းကုသကောင်းမှုလုပ်ပြီးဆူတောင်းခဲ့တဲ့ဒါအကြောင်းတစ်ခုပဲ။ပိဿဗံဘဝမှာပါတော့စေအာစိဏဝတိတာလက်တွေ့ကျင့်သုံးပြီးတော့လက်တွေ့လုံနေတာထူးချွန်တာဖြစ်ရမယ်။အတိတ်ကကုသကောင်းမှုအရေးချင်းတစ်ခုတည်းကိုဖော်ညွှန်းတာမဟုတ်ဘဲနဲ့အာစိဏဝတိဆိုတာ အတိဘေကတော့အာစိဏဆိုတာမပြတ်လေးကျင့်နေလို့ဝတ္တဆိုတာစွန့်ဤတ္တိဝတိကျတော့စွန့်ဤတ္တိရှိသူမပြတ်လေးကျင့်နေလို့စွန့်ဤတ္တိတွေရရှိသွားသူဆိုတဲ့အတိဘေရတယ်။တော့ပုပ္ပန်စိဏလို့ဆိုတဲ့ရှေးကောင်းမှုကတခုအာစိဏဝတိတာလို့ဆိုတဲ့ လက်တွေ့ကျင့်သုံးနေတဲ့စွန့်ဤတ္တိတွေတွုံးမြင့်နေတဲ့အခြေအနေကတခုနဲ့အထုပ္ပတ္တိကဒီကိစ္စနဲ့ပတ်သက်လာတဲ့အခါမှာအကြောင်းအရာတွေဟာစံပြဖြစ်လောက်တဲ့အနေအထားမျိုးတွေရှိရမယ်ခုနတိတွေကသူများတဲ့လွန်ခဲ့တဲ့အရေးချင်းတွေရှိသူဖြစ်ရမယ်လို့ အဲ့လိုဆိုတယ်အဲ့ထင်မဲ့အရေးကြီးဆုံးကတော့အာစိဏဝတိတာဆိုတာအရေးကြီးဆုံးလေ့ကျင့်မှုပဲပညာတော်တယ်ဆိုတာသူကသူတော်လာတာမဟုတ်ဘူးဒီဘဝလေ့ကျင့်မှုပေါ်မှာမဟုတ်အတိတ်ကအထောက်အကူမပြုဘူးလားဆိုတော့ပြုတော့ပြုတယ်အတိတ်ကအထောက်အကူရှိတယ်အဲ့ဒီအတိတ်အထောက်အကူပေါ်မှာမလုပ်ဖဲနဲ့မေးမေးလျော့လျော့ပြင်းရည်နေတဲ့ပုဂ္ဂိုလ်မျိုးဟာအာစိဏဝတိဆိုတဲ့ဒီအချက် မပန်းလို့ရှင်ပဲကုတ်ပဲကုတ်ပုံမှာထူးချွန်လာမှာမဟုတ်ဘူးဥပမာမယ်ရှင်မောဂလန်နဲ့ရှင်သာရိပုတ္တရာတို့ပဲကြည့်ပါရှင်မောဂလန်ဆိုတာရဟန္တာဖြစ်ပြီးတဲ့နောက်ဘာပဲလေ့ကျင့်နေတယ်လဲဆိုရင်တမထချင်းစဉ်ကိုအမျိုးဆုံးဝင်စားလိုက်အမျိုးဆုံးတကိုးတွေဖန်ဆင်းကြည့်လိုက်အဲ့လိုလေ့ကျင့်နေတဲ့ပုဂ္ဂိုလ်သူ တော်တော်ရီကျင့်စဉ်နဲ့တမာတိနဲ့ခရီးရိတ်လုပ်ထားတယ်အကုန်လုံးသူကလေ့ကျင့်နေတာအဲ့ဒီလေ့ကျင့်နေမှုကြောင့်တခြားယန္တာပုဂ္ဂိုလ်တွေလည်းပဲတကူတော့ရတာပဲ
Share Bukuri Shire, Ya, Shindaribu Rale Yara. Dodo, Shimo Mokalandu, Lichimu, Amakong Mood of Yara. Lichimu, Amakong the Dreja Nando open and answer it, Nagaye, Nashamu, Handabu, Sondagojin, Piansine Kama. Shimokalandu Barego, Yasavia, Quibute, Janeguro, Quimibu. Paulo Rosso. Kepa nitan dise, klemian chalamu ga leche ma yare da. Jana apse ona ma ya. No, leche mu ga ma mudir. Eri leche mu ga shima mogalan dvara vesir. Peche dhusro. Na no pana na nagami niga. Tku upya ilu nausoma. Makama ya na imse laro. Tuye shidam ya swansari topiro. Jahangu. Tapu chuzare chini ya paronso. Shemogalango, Goro Vidulenuso, Ma Mogalam, Mogalansui, Goro Lutin Taram Java Luso. Rashimogalan, Richima, Lutin Taram Bialite. Bialite, Chima, Naganga. Toda Trebido, Fuso, Kumo later, Chachin Lo later, Erichima, Chachin Kosi Umati on Gagwede, Santa Diha, Shemogalan de Varevashi. จันเนปุกุสิปะผิดตัวနိုင်တယ်အဲ့ချိန်မှာเนาะအစိတ်ခိုးမှုလိုက်တာလေးစားတဲ့တောင်အစွန်းထက်လိမ့်မယ်အဲ့ချိန်မှာเนาะအချိန်တူလေးအတွင်းမှာငကားရဲ့ဒီစွန်းတကိုးနဲ့မှုလိုက်မှုလို့ချင်းခံလိုက်ရတဲ့ပုဂ္ဂိုလ်ကပြဖြစ်သွားနိုင်တယ်အဲ့ချိန်လေးအချားရဟန္တာတွေကအဲ့ဒီအစင်မှာသူ့လောက်မမြင်ရဘူးချက်ချင်းတုံ့ပြန်နိုင်မှုလို့အပ်တယ်ပေါ့เนาะ တော့တုတ်ပြန်နေဆိုတာဟာတမာပြင်းတုတ်ပြန်ရတာမဟုတ်ဘူးတမာရိစံနေဝင်စားမှရတာလေတမာရိစွမ်းအားနဲ့ခုခံရတာဖြစ်တယ်ဒီတိုင်းလက်နဲ့နဲ့ခုခံတော့လက်နဲ့ရှိတဲ့ပုဂ္ဂိုလ်တောင်မှပဲလေးချင်းမထားလို့ရှင်ဥပမာပဲတစ်ဖက်ကမြပြစ်လိုက်လို့ရှင်ဖြတ်ခနဲ့ကားနိုင်လောက်အောင်တွက်လက်ချက်ချာမှာမချက်ချာလို့ရှင်မြထိသွားပြီလေနောက်လေးနည်းနည်း ဆုံးသွားပြီအဲ့ဒါလောက်ထီအောင်ခိပ္ပနိသန္တိဆိုရယ်လေ့ကျင့်မှုကြောင့်ရှမောကလန်ရွှန်ထက်နေတော့အဲ့ဒီအချိန်မှာတခြားယဟန္တာတွေကမမိနိုင်ဘူးအဲ့ဒါဒါကြောင့်မို့နန္ဒောပနန္ဒနဂါမိနဲ့ပြိုင်ဆိုင်တဲ့အခါမှာရှမောကလန်တက္ကပါကိုပဲခွင့်ပြုတယ်အဲ့တော့ဆိုလိုတာကအာစေနဝတိဆိုလေ့ကျင့်မှုကြောင့်ရလာတဲ့ဆိုင်းသတ္တိဟာအမှန်တမ်းချိန်မှာ ကနေ့ခင်မှာဆိုလဲအာကစားသမားတွေကလေ့ကျင့်မှုပေါ်မှာမှုတည်တာလေလေ့ကျင့်လေးလေးအစွမ်းထက်လေးလေးဒါထင်ရှားတယ်ပညာလည်းပဲထို့တူပဲပဲပညာပဲဖြစ်ဖြစ်လေ့ကျင့်မှုကင်းသွားလို့ရှင်တဖြည်းဖြည်းလျော့နေသွားတာပဲအစွမ်းတတ္တိကလျော့ကျသွားတာအဲ့တော့ရှင်သာရိပုတ္တရာကျတော့ပညာအရာထက်နေတယ်ဆိုတာသူ့ဘာသူပင်ကိုကထက်နေတာလားလဲဆိုတော့မဟုတ်ဘူး ပင်ကိုယ်ကထက်တဲ့အပြင်မှာရှင်သာရိပုတ္တရာကလည်းအမြဲတမ်းလေ့ကျင့်နေတဲ့ပုဂ္ဂိုလ်ပဲ။ဘာနဲ့လေ့ကျင့်။ခေါင်းထဲမှာအမြဲစဉ်းစားတယ်။ဘာလေးတွေးလိုက်တွေးလိုက်စဉ်းစားတယ်။အနလိုက်စ်လုပ်ကြည့်တယ်။ခွဲခြားစိတ်ဖြာကြည့်တယ်။ထပ်ခွဲလို့ရအောင်မလား။အမြဲတမ်းကြည့်တယ်။ပညာအလုတ်ကိုလုပ်တယ်။လေ့လာ။ဒါကြောင့်မို့ပညာအရာမှာရှင်သာရိပုတ္တရာကထူးချွန်ထက်မြက်တယ်။ဝိပဿန
ကျိလိုက်တခုစီတခုစီခွဲခြားကျိလိုက်နဲ့အဘိဓမ္မာသဘောအရခွဲခြားစိတ်ဖြာမှုဟာရှင်သာရိပုတ္တရာကထူးချွန်ထမြစ်တယ်။နောက်ဦးနှစ်ပါးစလုံးဟာပုဗ္ဗဆရိယလို့ခေါ်တယ်။အတိတ်ဘဝတုန်းကကုသကောင်းမှုလုပ်ပြီးတော့စုပံငဲတာတွေကြီးပဲဖြစ်တယ်။ဟာစုပံငဲသည်အတွက်ကြောင့်သူများတဲ့အရေးချင်းတွေတားကြတယ်ကုဏ္ဏတွေတွေက အကြောင်းကိစ္စပေါ်လာတဲ့အခါမှာလဲဆွမ်းဆောင်မှုတွေကိုလက်တွေ့ပြနိုင်ကြတယ်အထုပတိကအဲ့ဒီထဲမှာအရေးကြီးဆုံးချက်ကတော့ပုဗ္ဗဆိုင်နာဝတိတာလို့ခေါ်ရတာတစ်ချက်ထပ်ပိုးထားတယ်လေးမျိုးရှိတယ်ထင်မယ်နော်အတိတ်ကကုသကောင်းမှုလုပ်ခဲ့တာကတစ်ခုဂုံရည်ချင်းသာလွန်မြင်းမြတ်မှုကတစ်ခုအကြောင်းအရာအတွက်လက်တွေ့ပြခဲ့နိုင်တဲ့အဖြစ်ပြမှတ်တမ်းရှိတာကတစ်ခုနဲ့
Tower Swandari Tenny on Legion Nira, the cool, Legushi, Edrebu, Yajin, John Lee Mule, Tirosura. If the mother Bawaja, if the mother Bawaja. The margin Tim is a Artibuwa, Kudu Gomuri Lalu. T. Supangedo, Tau, Luregune Yare, Lutin Yama. Yana, no. Let me leech him who are Nelushim Yana. Totaway, Shaman Kanva, Matibia Halebe. They were like Gudu Gomu located, Dumiare, Tuchone, Yichin in a shide. Let me chendon in Yama, Gaune, Madani, let do my shide. A yechizongaro. I say now what the Duha Tibemaro. A pioda de Mogan, Lopetare. Shadepan, chendon at Bogupide. Tajamo, Duha. Tibemaro, Santa de Elo, Drosore. Idrepo do yare, Bogore, Bogoreha. Erilu Idrepo do yabo de Chon Lee and Nepjesun Yarebo. Tooting us or a baronso. Tuta inga, tuta sura. Taman Bogori in a chime solution. Lurie Satema. Nichai swan let cantare a yari up ari don't say. Lovaru, todaru, manaru, eidaru, miseriasu, luria, nichai swan let cantar. Ludabawa luetin. Manalu jenda, ludabawa, go go tinjira, ludabawa. Lojenda meta, ludabawa. Chichimonia magena, ludabawa, so be it. I ludabawa, jenema. Amuse me. I see the Ludova Wario. Zan Hapsiposu in Tari Peshane, my Yan Hapsit. Hobby Genea Peshan like Dole, a native Biosu, Bundaranga. Dread Dan need the Luciviane, Mana Jean need the Luciviane. Say to the young young Shinivian at Amuria, do ye a juice at dear. Sell a pony, did it. Sell a pony that did Luha. Sit here, my bandol, pondaran, bony daddy. Eram yogu, shima galvarua, chun in nine, so in the dishir. So what do? Luri lunine, lodi deva. Ostia pretis lucore, tukara seria. Tamaluri malunine, lodi. Father jari leve, chinyare. Erenu chinyare, father jari, chinya, muso shir. Though every chin, the true chin, extreme look on it. A son young daughter, Jim Muriu, yes, of your limacam. Son young daughter, Umame, was on it, but the bureau. A was I don't do up my Bible. Me, Muira, and Pamuira, and Name. A word don't move fools, really. Naked chins in the coup, son young daughter, look on. Yes, of Yajara balloon alone than kindness. A whoop or dread down moop, Mashibu, Dika. A woo water, dread down woo, dread mohofu. A woo which in her, a table sheet. Palelos, eh? Namadi, David Garo. Louis and Jede, Bogura, Bogura, Mamia, and Mamia, and Dide, Yari, Ponguet, Hawaii, that Louis and Jede, a dying wife, my sheet. Oh, Madin de woo, Lulogama. Erajamu. Hiri Gobina lo kore. A shenya boy, inga yadigu, pongwe boot, water die, you jet a cook. No. Not a kuaro. Shadi uru gawe bo water to cook. Not a kuaro. Luye a dai sur a long balwar. A long balwaro. Chinglia leve tobi or twisolu yar. Macaliria le kailu yar. Chocolaria sa kailu yar. Ero lukanago. Nisame. Trawari, Nesadao, Gawen, I moved a war yard. Oh, I did you a jetty yard. Look at the necessity, look at the yard, that's it. Era diva, Nyempe, Biro, to a alo solo day. The Nasura, Tweda Musa, Bagumam, Tabu, so Biro, Sonya de Geni, Ostia, British, look at. Yes, of Yaga, Eddie, son yaw de jingle, Lemakamu, a low a check or a low a me,
အဲ့တော့လိုအပ်ချက်ဆိုတာရှိရမယ်အဲ့ဒီလိုအပ်ချက်ဖြည့်စည်းတာတဲ့ပို့သွားလို့ရှင်တော့ဒါလောဘဆိုတဲ့အဆုံးထွက်သွားပြီအဲ့ဒီလောဘဆိုတဲ့အဆုံးမထွက်ဖို့ပဲအရေးကြီးတယ်ဒါပြတ်စွာဘုရားရဲ့မေစီမပတိပဒါရှုတော်ကကြီးတယ်အကြီးပဲနော်အဲ့တော့ဒီလိုကြီးတဲ့အထက်မှာမြတ်စွာဘုရားကဘယ်တိုင်းသာတိခွင့်ပြုတယ်လဲဆိုတော့လောကလူတွေဟာခုနကပြောတဲ့ရွယ်ချက်တွေနဲ့ဝတ်ကြတယ် ပါတော့အပူကာွယ်ဖို့အေးကာွယ်ဖို့မချင်စားသည်ကာွယ်ဖို့အရှက်ကာွယ်ဖို့ဆိုတော့ဝတ်တဲ့နေရာမှာထပ်ပြီးတော့ကြည့်လိုက်အောင်ကောင်းတဲ့အဝဝတ်တာနဲ့ရတာနဲ့ဝတ်တာနှစ်မျိုးရှိသေးတယ်လူတွေကမလို့ချင်လို့ပြစ်ထားတဲ့ကိုယ့်ကိုယ်လုံးပြီးတော့တာမန်ကာွယ်နိုင်တဲ့အနေထားတဲ့အဝကိုယ်ကိုချင်းသို့မဟုတ်ကောင်းပြီဆိုတဲ့အဝကိုယ်ချင်းဆိုတဲ့နှစ်မျိုးရှိသေးတယ်အဲ့တော့ကောင်းတဲ့
ဝတ်တယ်အဲ့တော့တမ္မပုဂ္ဂိုလ်အဖြစ်ကြည့်မယ်ဆိုရင်အော်လောဘကုန်ပြီဒါပြောတယ်ဝတ်ထားတဲ့အဝကြီးကကောင်းလိုက်တာခုခေတ်တော့ပြောတယ်မို့လားဝတ်ထားရင်တသိန်းတန်အဝကြီးဝတ်ထားတယ်ဆိုပြောချသေးတာပဲလူကသာတရားအားထုတ်နေတာဝတ်ထားတဲ့အဝကတိန်ချီတန်ချီတန်တဲ့အဝကြီးဝတ်တယ်ဆိုပြောချအောင်ပါပဲလေအဲ့တော့ရှင်မကတ်တော်ကကျတော့အဲ့လိုပြောစရာကိုမရှိရလောက် သူဝတ်တဲ့အဝကပန်တုကူလာစီရာလို့ခေါ်တယ်ပန်တုကူဝလူတွေကမလို့ခြင်းနဲ့အဝကိုဝတ်တယ်သူလူတွေကမလို့ခြင်းနဲ့အဝကိုဝတ်လိုက်တဲ့အချိန်အပြင်သူ့ရဲ့လောဘရှိတဲ့အောင်အနေထားမျိုးပုံရိပ်တွေကိုထပ်ပြီးတော့ချိုးနှိမ်ပြီးသားဖြစ်သွားတယ်ဒါဖြင့်ခုနလိုဝလစ်စလစ်နေပါလားလို့ဆိုတော့အဲ့ဒါကြတော့ necessary ရဲ့အဖို့ပဲပို့သွားပြန်တယ်အစွန်းရောက်သွားပြန်တယ်ဒါဒုတိယသဘောကိုပြောပြတာနော် ဒုတိယသဘောကအဲ့ဒီဩစတီယာပရက်တစ်နဲ့မတူဘူးအမှန်တမ်းကွယ်ပြားချမ်းသာတယ်နက်ဆက်စရီလိုအပ်ချက်ရဲ့အတွင်းထဲမှတောင်းမှပဲကောင်းတာမှဝတ်မယ်ဆိုစိတ်ဓာတ်ကိုချိုးနေတယ်ဒီလိုဆိုလိုတယ်ပေါ့နော်ရှားတာနဲ့ဝတ်တယ်ဖြစ်တယ်လို့နေထိုင်နိုင်တယ်နောက်တစ်ခါဆွန်းဆိုလို့ရှင်ဩဒကာရဝါဒီပင်နဲ့ဆွန်းနဲ့အိနေကလှည့်လှည့်ပြီးတော့ရက်တဲ့ဆွန်းဒီဆွန်းနှစ်ခုကဘယ်တူမလ
ตะเถิงก็ซ่าได้หาปูก้านน่ะบ่เออตะเถิงก็ลองเนี่ยซ้นอยู่เล่มคันหมูซ้นคันพี่တော့เป๋เองก็ลองๆยาตะเหมหาฤดูเล่คันพี่တော့ซ่าล่ะหาที่โลภะโกชุ่นในญินตะမျိုးเว้ยศีลเนี่ยมาโลภะไม่ရှိไปมั้ยลูกชุ่นในเนี่ยสุดะตะบอก็โพถิ่นช้าสิด่าหาออสเตรียประเทศลําบ่ผู้ดุเดอัจฉินลูกขอเด้อ ကိလေသာရဲ့အရေးအယောင်အသွင်တရံပုံရိပ်ထီအောင်မပေါ်အောင်ထိန်းချုပ်ထားတယ်ဒါကြောင့်မို့ဒုတင်တစ်ဆက်သုံးပါဆိုတာအဲ့ဒါပြောတယ်เนาะညိုတဲ့ရွာထဲမှာနေတာမဟုတ်ဘဲနဲ့အမြဲတမ်းတတိနဲ့နေရာတဲ့တင်းကြိုင်းမှာနေတယ်ဟောအမိုးအကာအောင်မှာမနေဘဲနဲ့လွင်မြင်မှာနေတယ်ကြောင်းနဲ့မနေဘဲနဲ့တပင်အောင်မှာနေတယ်ဟောဒါချုံးနေမှုတွေပေါ့ ကျိုးရိုးတင်ငန်းမဖနဲ့ပန်းသူတင်ငန်းဟုတ်တယ်တင်ငန်းဟုတ်တဲ့အခါမှာတင်ငန်းအပူမထားဘူးသုံးတယ်ပဲဟုတ်တယ်ဆွန်ခံပြီးတော့သာစားတယ်နော်ပင်းနဲ့ဆွန်ကိုမစားဘူးဆွန်ခံတဲ့အခါမှာလည်းပဲအိမ်ကျော်ပြီးတော့ဒီအိမ်ကတော့တတိဟိုအိမ်ကမွဲတယ်မွဲတဲ့အိမ်ကျော်ပြီးတော့ချမ်းသာတဲ့အိမ်သွားတာမျိုးမဟုတ်ဘူးတပ္ပရဏစာရိကထူတယ်အိမ်စဉ်အတိုင်းပဲသွားတယ်မကျော်ပဲနဲ့သွားတယ
ကိရိတာကိုခါတွက်ဖြစ်စည်းတဲ့ကိရိတာရဲ့ပုံရိပ်တွေတောင်အရေးမထင်အောင်ခြေမုံနဲ့အချင်းတစ်မျိုးကိုဒုတင်လို့သူတို့ခေါ်တယ်လို့မှတ်အမှာဖြစ်တယ်နော်ဒုတင်လို့မှတ်တာသူရင်းဆွမ်းစားလို့ရှိရင်လည်းတထတထိုင်နေပဲစားတယ်ဒီနာစားလို့မဝသေးရင်နောက်ထပ်ထပ်စားမယ်ဆိုတာမရှိဘူးဧကတနေဒုတင်လို့ခေါ်တယ် အဲ့လိုတထထဲတထိုင်နေပဲစားတယ်ဆိုတော့ဒုတင်တစ်ဆက်သုံးမှာအကျင့်တရားတွေကိုရှင်မဂတ်တဘာဟာထူးချွန်ထည့်မြတ်စွာကျင့်သုံးခဲ့တာဖြစ်တယ်အရေးအယံကိုလုံးဝထောက်ပြစရာမရှိဘူးရှင်မဂတ်တဘာအနေနဲ့ဘယ်နေရာမှာဖြစ်လောဘရဲ့ပုံရိပ်တွေရှိနေသေးတယ်လို့ပြောစရာအကြောင်းမရှိအောင်ဒုတင်အကျင့်နဲ့
pompi piasi tane lutu solo lipo, no? Eraha. Yes, of ya, dadanaro ma dude, a chain lucore. Ostia pratis ne mature, ya. Ostia pratis redograsria, a geniha. Tapa, a geniha. Song out de a geni da pshetebo. Luadi de pubido, lode a geni da pshetebo. Erajamu, yes, of ya. Kukurin piala, boarung a chingere. Tapa. Tokara Saria, Jim Murio, Somno Piro, Two Din Jinguro, no, Pong Yeti, who Peshare, a Jim Muro, Lekan Chendobi, Two Din the Set of Mars, a Hojak and Absetable. Erelu Dudin Jingo, Jinya, Yahandangari, Kondeka, Cochin Diago, Pobiro, Taupion Seed, Pobiro, O Tilago, a young Tim Bede at the Bobe, Dero Solo Rebo, no. ပတ္တပိုင်ဒူရင်ပတ္တပိုင်ဒူရင်ဆိုတာခွတ်တိအများကြီးနဲ့စားတာမဟုတ်ဘဲနဲ့သဘေးသေးရှိတဲ့ဟာပဲသဘေးဆိုတဲ့ခွတ်တစ်ခွတ်ထဲနဲ့စားတယ်အဲ့ဒါကိုပတ္တပိုင်ဒူရင်တချို့ကတော့ရှိသမျှတွေအကုန်ရောနေတာကိုပတ္တပိုင်တို့ဒီလိုခင်တယ်မဟုတ်ခွတ်တစ်ခွတ်ထဲနဲ့စားတာကိုပတ္တပိုင်တို့ခေါ်တယ်ဟောခွတ်နှစ်ခွတ်သုံးခွတ်လောက်ဘူးချိုးချန်လိုက်တယ်အဓိကကတော့လူရဲ့ အစားစားတာကိုရွေချက်ကပါတော့ဆိုရင်တက်ရှိမှုခဏကိုတီချမ်းမှုအလုံးလုံးနိုင်မှုဆိုရွေချက်နဲ့စားတယ်။ကြိုက်လို့စားတာတို့ဝါအောင်စားတာတို့ဒီတင့်တယ်အောင်စားတာတို့လှောင်အောင်စားတာတို့ပျော်ဖို့ပါဖို့စားတာတို့ဒါမျိုးတွေကမထားရမယ့်ရွေချက်တွေပဲလေ။အဲ့ဒါတွေအားလုံးကိုဖယ်ရှားပြီးတော့မြတ်စွာဘုရားရဲ့ဒီလိုက်နာကျင့်သုံးမှုဟာအင်တန်မှအဆုံးကိုရှောင်ရှားပြီး တကယ်ကိုလူတွေရဲ့လိုအပ်ချက်ကိုဖြည့်မြုံတော့ပဲခွင့်ပြုထားတဲ့အရာဖြစ်တယ်ပေါ့နော်အဲ့တော့ရှင်မဂတ်သမထေရကြီးဟာဒုတင်ကလို့ခေါ်တယ်ကိလေသာပုံရိပ်တွေကိုချိုးဖြတ်နိုင်တဲ့ဟောကိလေသာတွေကိုချိုးတာကတော့အရတ္တမကမှာချိုးတာမေတ္တရာမှာချိုးတာလုံးဝဖယ်ဖြောက်တယ်သို့တော့ပုံရိပ်တွေရှိနေတတ်တယ်အဲ့ဒီပုံရိပ်တွေကိုပဲဖယ်ပြထားကြတော့ဒုတင်အကျင့်လို့ပြောနိုင်တယ်ပေါ့နော်ဒုတင်အကျ
sound a yan a buguri jero. No kill it that jenny de lula, lubiosi absent. Todo, pong ye sura chandate. Pong ye jana, a kill it that jana mo. Uba mame. A yeple, a yet terreple. A yeti, tom blailu, tomo, top blailu, machido usui, plango nivashi. Nanji, a nano chandid. Erin look pong ye sura chandit at the bono. Yana buguri leve, the chuboguria. Kilidari go on pevido, Yana psetado leve. Kilida shidunga at twintaran lady chandate. Shimbili now with amatisu, Lumi, no journey the dredger. Lugo chojo dana makota who hang a yoma lo quality. That no journey, truth. Shima mogulan is in that ibudra. An easy I chain amatu jow, Shimogalanga. Chenadia chimare, Eshendari Budranga, German Nadia chimare, Shimogalan Guru Yero, Casasap, Dinima Master Sandat, Maduja Udva Nedva, Sendari Budranga, Chenare, Shimogalanga, Lucia, she and don't I load that depot, no? And a daughter and a lotra lasso, daughter of Mahofu. Daughter ye only a jenny theatre to salute. Erariwa machayang konanga dudinga kilidariye pong yi di chiyo. Pesha pshawluen nai ne suye dhebe ha. Yuna ma madasya kone dhebe po no. Tuye dhebe gu pore kama. Kilidari gu pshasita to chen lu tuluwe bada pyanli shita po. Ero shima kadma mthimya ha. Shianori de ma suru shi. A son yaw de a jim yu ma jim in it, something a jang si. A nee tai ne patin la de kama. Dum ya top ya siya, loba si de lu, tim ma siya, mu de kuma. Yes of ya boma su, tim ma de li, de chua. Yes of ya, the tia so be de jang moma de rin dona li. Chang a, madama gone, kanaguri daisa. Ni chin siya, mui jain lu. The gay goes out, Yerana Bissidin is out.
ဆောက်ထားတော့တချို့မကြည်ညိုတဲ့ပုဂ္ဂိုလ်တွေကပြောတာ။အော်ရဟန်းကောရမအသူများတော့တောကြောင်းနေရာမယ်သစ်ပင်ရေးမှာနေရာမယ်ပြောသူ့ကြတော့ဟိုမှာကောင်းလိုက်တဲ့ကြောင်းကြီးတစ်ထည့်ဆောက်ပေးတဲ့ကြောင်းပေါ်မှာနေတယ်ဆိုလည်းညှို့ထုတ်တာပဲဖျားလေ။လည်းညှို့ထုတ်ခံရတယ်။သို့တော့မြတ်စွာဘုရားရဲ့နေထိုင်ခြင်းဟာရှိရချက်ရှိတယ်။ကျောင်းဆောက်လှူထားတဲ့ပုဂ္ဂိုလ်ကုသိုလ်ရပါစေဆိုရင်
Poso, Tusana Moho. Poama Sade, Muivare, Chengo, Tepe, Homo, Bugere, Bokuli. Ero Dosura, Dubuane, Jenny Vida Chelu. Totole, Biomakaya, Ulasa, Biokar, Nesavia, Bioka. Oh, Yahani, Jaro, Songasa, Malubiore, Tu Jaro, Paying up in a song. Narabe is at the Tiji, they have been a song. In Joabiro, Gonari, Fomide, Janeko, Rodito, Songasa, Menesovi. Erelua Murine, Pitting Kay Muri, Sike Bure, Yasavia, Madame Le Sidibono. Erariha, the Lutiago, a neatine leechy bido, the Songsha chair. Tamache, Piolumia, Piolumia. Roshima Gadwaru Jaro, being a lemalifu. The Garama Lure, then a lemakamu. Songa bido da sare. Ejamu, 2 inches, Surago, Chimbido. The 2 year, Bong Yaki, the Kego, Chinja Jogo, out of the Bogu, Bong Yane, Nira, Chicken. Tajam, typically the coo, Piopiare, and in it. Yano, they go so much or a bit. Yan Sura, Tilu Chintin, eh, 2 inches in it. Luri Piosia, Machia. Killidae, Bong Yati, Matea, Jehansara, Dilu Nima Dindore, so we are 2 years, a twitch only the coup, Piorago, not on cheap. Pop your own, so. They not the Nama Orosha, Negaram, Painaya, Pawiti. Two Chibi and Lego, Salani Lubiora. Two Hare, Toya Jaumo, and his Sembiro. Murego, Sunkan Wingere. Bong Santa Purita Kote, Take Santa Upate. Mure swing on when I dare a kajara, Padu Dreros, Lambi Ma Tumia Bigantare, Tamenja, Henja, Langa Blapomo, my tie in Vido, the Tumensa needed Luna Yoga, so I needed Luigi de Yausio, Shema Gadwaha. The gate, the tea, the yawsi, the other lube, the leaders are do, chimiafu, katwa. Padu duamale, trounsa si, padu duamale. No, trounsa re dore luri le miai, the tea enjoying le launion at the tea de pie. Shima gadawa, lubwa donga, the tea ye do. Evidama chanare. Era dumene, song and duido, chachin duilida, padu duidonsu, lambe ma, twin times are needed. Nuna yoga so needed, Ronza Yigo yendrid. Eri Dwareka, Madwajin, Dwajin, Dwaram Hofu, the tea ain't Dwar the Lube, Tugurong, Achimiao me, Tubar Lulu, Tu dress subido, she subido, and Nina Chinkat Dware. Ronza si song and Dwarite. Tommy Pekina Hatina, Alopa Ubanami, Alopa and Peki Pandata, Inguli Sita, Sisada. Solo re de vega. Traunsaji, Luna de Traunsaji, Yibia yoga de Traunsaji, Sonya like de Kamare. Luna yoga ne di yen nide, Pialu de re psin nide. Let the varia let Tony be Madidoli, Pialu de re psin nide. Let ne ere, Tutamensa re tega. Ludi out the losa, to the bait yet to be led. To sign it, to me, and the video, Shima Gadaba, so long I did, no? To legia, Shoga, so I did it, let's sorrow. Tony the legend, yep, you know, tell I did it. Alopan, Becky Panata, the losa, Lenny, tell I did, say Neymar. Inguli sitter, says that. To
ตุ๊ดตวยแท้ละช่องนี้ตะช่องเป็ดป่าตัวเลยชิมากันตัวตะวีแท้โหละช่องนี้เป็ดป่าตัวเลยคุกคิดรู้สึกนะว่าอู่ช่องนูเนี่ยเออละช่องนี้อ่ะเป็ดป่าตัวเลยตีตาเมินน่ะตัวละช่องนี้อ่ะตะพี้ๆเป็ดจักก่อนน่ะโหตรุโหเล็ดดิฉิรุดิโตนี่แหละลูกเออชื่อละช่องนี้อ่ะเป็ดป่าพี่แล้วตัวเลย ไอ้รูปเป็ดป่าตัวได้คําตาตุ้ยไอ้ตุ้ยจုံนี่เปียวๆกุฏฐบุลินสะนิตายาอนุจีหนูนายยอกะซวยนี่แหละปกโกจีหลองไล่แต่ตะไบแท้แท้ไปไล่แต่ซ้นเล้โกเด้ไอ้หลั้นไปมาเสียกะเลตะคู่เป็ดปกโกนี่เว้ยเพียๆขะตะขะนาโคบุ่ซ้อมถ่าเด้เสียกะเลบ่อแต่ปีเสียนายันเล้โหจ้อหมี่ปี้ดอ อาลောปันตังอภงสีตังหนูนายโยคะซวยนี่แหละปกโกล้องไล่แต่ซ้นนี่โกเด้พุ่มมีต้องส่องแก่เด้ตรุษโซเลยบงซะมาถึงว่าพุทธีวาสีกุษัมมีนาเวสดีสาณีตรงเนี่ยเว้ยเย็นเนี่ยมายนเนี่ยซ้อมมาผิดพูเด้สาปี้เด้เฉยมาแล้วเว้ยตุ้ยปี้ยนน่ะมาผิดพูเด้จันเนี่ยดูเด้ซอยนล้นอาจิรู้อู่ตองอคุยไล่ถั่วตัวเนาะ ดาภิปัจจาระเล็กกูซ้าดล่ะแล้วสมซาอูเปดาลิตาแผ่ทาไปซ้นเนาะซาอูนุนายโยคะตะมาไก่ทาได้ซ้าซาสุบดุซ้ามะเลตะมันปกกุริบ่ซ้านะเอ้อล่ะฮะยะหันนาปกกุริเยสิทธะบลาจั่นไข่เนี่ยสรเอาสิ้นละจิบกูกูสันตะลุยะยะหันนาผิดไม่ผิดสันตะเนี่ยนี้ฤทธิ์เนี่ยมาดิสิทธะจั่นไข่หมูสอปาเลยเนาะ กูโกยานาโลทินนี่เดปกกุริโกซ้ายะเมบลูซ้ายะรุงซอตีโหชုံးมาซอโลชิงยานาซอยิงจောက်เสิกไม่ရှိတော့ตัวดอดะกินตัวได้คาจาจောက်เดลั่นเนซอตู้มาไม่ผิดตัวเออบลูซ้านนูซอไอ้ตุกกุตุยานาโลทินนี่เดกูรออี้เยชูละเดคาซอดอกระเดจูติมิรอปုံးนี่เดตูเยชูเดเนียโกเยเรอะเนงုတ်ละแกพี่รอตูเยชูนี่เดเฉยมา ชักกันเลยสู้ฉีดอกกูปี่จองซ้วยตรุซ้วยเลยบ่ออบุเด้ไอ้คนรอยะบ่ออบุไม่จอกฟูไอ้ออไล่ยังจอกไล่ยังดายานะหมอกดอยานะหมอกนอกสันตะนี้ตะคูก็บ่ารู้สู้เลยยานะผิดตัวรู้สิฉินนี้ซ้าได้ลูกโกจีบิตะเยยโยดาไม่ผิดปูเด้กั่วกูสั่นยินซ้าเนาะกูชื่อมาลาพี่รอซีหูทีรู้ เนาะอาเชนโนซาโลตะเยยอยู่เองเนาะอะไรยันดาเนี่ยเวนี่ตีได้ตามมาพี่รออะไรไม่ผิดปูเด้ปล่อยได้เนี่ยเว้ยตะชัวตะเยยนี่จากก่อนเนาะเออรู้สันตะดาฤทธิ์ได้บ่แล้วยันดาผิดตัวเองตัวใส่พัฒนาสุดแล้วถีไข่หมูเด้แน่ตัวแน่ตัวดีลุมาพัฒนาเยถีไข่หมูสว่าอั้นอ้อเสียก่อนนะ พม่าสึกกระบงมาเสร็จเลยหลั่นปลาปะเส้นน่ะတော့ငှက်ជីကန်းကခြေပါဆိုတာလေជីကန်းဆိုတာလှန်ကိုဓာတ်ကြောက်တယ်ကြောက်တော့ပစင်းကောင်းလေးကလှန်ပြာပေါ်နားနာမလီတတိကောင်းလေးထားချင်းဆိုជីကန်းကခြေပါနေကြောက်လို့ကြောက်လို့ကြောက်တတ်တဲ့လူတယောက်ဟာ အင်ခေါမိုးပေါ်တိုက်အမြင့်ကြီးပေါ်မှာတက်ရနေအောက်ကလူရဲ့ခြေတော်တွေကိုရာကလေးရာကလေးဖြစ်နေတယ်ကြောက်လို့အမြင့်ကြောက်တဲ့လူတွေအဲ့လိုဖြစ်တယ်အဲ့တော့ရဟန္တာပုဂ္ဂိုလ်ဆိုတဲ့ဟာကြတော့ခုနကြောက်ချင်းလို့တုံလို့ချင်းလို့ဒီတရေယူချင်းလို့ဆိုတာတခုမှမဖြစ်တော့ဘူးတဲ့အဲ့တော့ရဟန္တာဖြစ်သွားလို့ရှိရင်ဒီဟာတွေမလာတော့ဘူးလို့ဆိုလို့ရပေါ့အဲ့တော့ရှင်မကသဝမထေမြတ်ကြီးဟာဒ
ဒီလက်ပြတ်ကြီးလူတိုင်းယောဂတဲ့တရောင်းစားကြီးလောင်းထက်လိုက်တဲ့ဆုံးကိုစားနေတော့မဖြစ်စေစားပြီးတဲ့အချိန်မှာဖြစ်စေစိတ်ထဲမှာယောနေဆိုတာမဖြစ်ဘူးတဲ့ဘာကြောင့်မဖြစ်တာတာမန်ဘုန်းကြီးတို့ကိုယ်စိတ်နဲ့နိုင်ကြည့်ပါဆိုဘယ်လိုမှမဖြစ်ရအောင်ရှင်းဘာကြောင့်မဖြစ်ရတာတော့လို့ဆိုဇာနာပုဂ္ဂိုလ်ရဲ့စိတ်ကိုနိုင်နေတယ်ဘယ်လိုလုပ်ပြီးနိုင်နေတော့ဆို Yana
Yonze ya mahota ole, yonze ya lo nalo de no ya. Saita ku piaune ni yama. Emdama santa de. Hoyiro de rigaro, say now lightning jar. Saita pchete, dime lachete. Huaro, say ku, pine ni dreja. Say ha, tu sana dime chiar. Say a lo dime chiar. Edelupchet, no? Duriara mo, say dora in ku babiazi, sua down de. Say now ve lachin nida, no? Say go, go now like four of the mother in me out. Yana Bogo Jaro, say got to now like dog. Two dime. Ero Pelu Lupiro, Nalon then be Mayona Rono Sure, come, Senachi. Lurima quetchare at the Kua Shin. Eddie quetchaviro, cheated at the Oop shall light up, man. O Daro to men, Daro, he. Daro, a new year, lepia lum, quero, gono. Aloha, Taji Levane, Puesitare, Yogu to the Mumiada, Pete, Luchila Lucia. Shonze alo, duimam, duidora, Machido, ne? Quachavido, didam, shio. Ta quella Lucia, a new year, lepia gale, Taji Levane. No, Mahabu Levane, Puesitare, yada, Pete. Sani, Songheni, aleve, Taji Levane, Puesitare, yada, Pete. Nakuzaloha, Taji Leva, Jives, Satan, ne? Say good, that the matter beyond me or Tanine, any time you pit out of all. Era Jamulu, Shiva Gadama, you're not same with it. Mamma Purus and Boguri Jero, you're not saying, Yena, a twin, yone, a manne, yone, Luria, Matinia Tare. Uma made Luia Messins when Yonja Gone, so that Magashita. Messin Dreadan, you me. Again, either. A new year, let ya go. Where would young Jaden do a drain? That what would young Losin to me on me mean late me? Oh, who's young Losin say, Tema, Paul Losin, Pinto, I know. Jabuda Mona, ho, talk on it, Yadima. Luria, oh, Sara thought her, Ponga Yemma to Jabo. Ya, Moody Cholo. Layers a media very machine, Yadima. Me like Lee Tombe, Twins, I had a Luigi Bainer as you yelled. We are Ederi Laneca, Ederi to me, Jimmy, so you see that to me in the Juiza. I tell me, two special chatter of Barons, he knew him. Eddie Henu Hengo, Conaga, Ederi Garo. Causa Henu, Lucy de Martino, ha, you Sanija, Causa Henu, think on our way. Cause a hindu, money, saja. Through cause a hindu net in Tame Mayne, cause a hindu, truly, chimane, cajer. Treat it, Luria, let the walk on it. Cause a hindu, Miaji, Manessa, who you don't house or tap me like the old unit. Shoot doja. Hobby, Maneja Lucian, breakfast dead or long laudable, cause a hindu net. Manel Lenlo, a cause a hindu net, twin savo, chile de caja, tigong nipin. Eddie Jaro, Anlajara, Jaro, or Gonlajara. Ero Putusinia, say Sura, Tinaga, Sleza, Dora, Tapit. Causa Surunga, or Gaune, Lutin. Tigong Sura Jaro, you the Alupsitavia, yo. She shaking out of Dudu Babe. Sisi Bunzani at two, really? Era, say it, Bion Lady. Yana Boguri Jaro, Erdu, Bion Lue Macamene. Aloha, do need the Wadiane Talu Yare, Trusore. Da Seku, Pine Nain Dora. Yana Pietology and Durue saying that he has Seku, Pine Nain Dodge Mapsede. Lova Piame, Yamapsedo, Doda Piame, Yamapsedo. Aloha Seku. Davi Yana Boguria, Bama Madi Vula, a council Madido Bupsha Dora Lasso, Maho, did. Gaune is in Gaune, did. Magaus and Magamu did. Appreciate look car. Chile, Pinsati Kaga. Another language, my mess of Yadrin Donetche. The Jamaica, Piago, Jodemira, Shalfo, Dulaj and Lupe, Piana, Dragon. Pensadiga, shape ye low lighter. Hoy out there got do up your jarry, bio. The chinema, Nubian ya de soro. Do
ตุบาละเนี่ยปันนุวะเปลุสร้างอยู่ตีไปทะชิ้นนี่สุบญาณพระยาตั้วไปแล้วเนาะพระยาตั้วไปทะชิ้นนี่สุบญาณแล้วพระยาก็ดีใต้เนี่ยตาลีนี่แหละไม่ดีเนี่ยหลุบเปียวดีใต้นี่ปี้ๆสุดแล้วขาจะเมษาพระยาบาเปียวปิสัตติคะเม้นทะชิ้นนั้นเนี่ยสร้างนั้นไล่เพ็ดไปเลยดิออญีถุยสิบาสีไก่วาไก่ก้าวเนี่ยหลุเมษาพระยาเปียวเอ้อ ก้าวหน้ากูก้าวเนี่ยหลุตีดาเนาะไม่ก้าวเองไม่ก้าวมุหลุตีนุบุสุพญายันน่ะผิดตัวเองอกงเลยก้าวมาไม่ตีโซเลยโซมาไม่ตีหลุเทงก้าวแท้นี่เลยเว้ยดูดิอ่ะตีไล่ถ่ามาอกงตีเนาะตลอดลောบผิดลาราจ้ะรออตินะไม่ใส่มุหลุฤดูฤจ้ะรอตีเนี่ยนอกมาลောบก็ผิดลาก้าวเนี่ยสุดแล้วนอกมาลောบไล่ไปไม่ก้าวมุสุดแล้วนอกจะโธตาผิดลาเปียเอริ ก้าวเนี่ยหลุตีเนี่ยนอกมาโลภะไม่ผิดตายะหันนะเยสวนตติไม่ก้าวมุหลุตีเนี่ยนอกมาโธตะไม่ผิดตายะหันนะเยสวนตติเว้ตรุสุโลเลยเนาะยะหันนะปกโกฤจะรออะนี่ก้าวเนี่ยไม่ก้าวเนี่ยพอมาโลภะโธตะผิดตาမျိုးตาสีနိုင်เนี่ยสိတ်กูไปနိုင်เนี่ยอัจฉินสิเด้หลุสိတ်กูနိုင်ตัวจะไปตรุสุโลเลยป้อเอ้อจะหมด ကိုယ်တော်နုနာယောဂကြီးဆွဲကန်နေတဲ့ပုဂ္ဂိုလ်ရဲ့လက်ချောင်းကြီးနဲ့ရက်ထည့်ပြီးတော့ကျွေးလိုက်တဲ့လောင်းလိုက်တဲ့ဆုံးလက်ပြကြီးကိုဝေးနာသာဖဲထားပြီးတော့စားနိုင်တယ်အဲ့လိုစားနိုင်တဲ့အချိန်မှာရှင်မဂတ်ဘကိုယ်တိုင်ကစားနေတုန်းလဲယောနဲ့စိတ်မဖြစ်ပါဘူးတဲ့စားပြီးတဲ့နောက်လဲယောနဲ့စိတ်မဖြစ်ပါဘူးဘာကြောင့်မဖြစ်တာတော့သူစိတ်ကိုသူပိုင်နိုင်လို့ပဲတို့ဆိုလိုတယ်နော
Yan Suraha Eridu Chindu Nitayame Subi Utita Paino Aharo Puti Mudinsa Other Dinandana Ruka Mulan Bandukulinsa Sura Yaditi Vitam Bodua Tawi Sadoti Donor Yamshin Lalushin Yam Pibi Dada Palo Nayamle Yahani Yakona Shooting a chinne bada biro, kundin biro, shimangadwaga, piora, no? Todo, diluni naimalo mo, yahan dema, chimonzia, yahan de kupo, no? Tudini, chin chenna, chimonzia, or machin, shocha malaloso, machin, shocha meharo, mohofu, no? A yejirado, lower the mohahu, chune yame, chine, uchame, no, to the solore. Erima. Odeita paino aharo. This is a rahare. The garamari ain't doa biro, lurali, conali, laisha biro, sayama, mofu, the gogo, sunka biro, yarare, ahara besa. Gona lawi and gona, magona lawi, magona. Do dined up a mana yave. Sunka lo yares only in a chiname, tayahandori a chime. Puti motinsa, odera. Sine padella lucene, Siza majone, noaching a sure, say her yoga alone, yosu, young nine. Do they my yoga pida? My jump chitta donzo, DJ jump chitta day, the late jump chitta. Yosavia hoder it away. Yoga pitching, jump rog at the motan, shimmyoshi did. Do they my yoga yara, shimmyoshi. Da Kimmy Sibian Yanero, I'll be the nine. ကြည့်မယ်ဆိုရင်ရောဂါဖြစ်ခြင်းအကြောင်းဟာရှင်မျိုးတဲ့အဲရှင်မျိုးတဲ့မှာကံညောင်ဖြစ်တာတစ်ခုပါတယ်အဲ့ဒါဒါထားလိုက်ကံညောင်ဖြစ်တာတစ်ခုဉာဏ်နဲ့ခုနှစ်ခုကပါတော့ဆိုလို့ရှိရင်တိကျေကြောင့်ဖြစ်တယ်တလိတိကျေပြက်လို့ဖြစ်တယ်တလိတိထားလို့ဖြစ်တယ်နောက်လေထားလို့ဖြစ်တယ်နောက်လေတိကျေတလိဆိုတဲ့သုံးခုပေါင်းရောထွေးပြီးတော့လည်းဖြစ်စေနိုင်တယ်အဲ့ဒါ၄ခု နောက်တစ်ခါဥတ္တဝိပရိနာမဥတ္တဖောပြန်လို့လည်းဖြစ်နိုင်တယ်အပူကနေအေးအေးကနေအပူအခုပူလိုက်အခုအေးလိုက်ဆိုတဲ့ဟာမျိုးကဥတ္တပြောင်းလဲတဲ့အခါမှာလည်းပဲဖြစ်နိုင်တယ်၅ခုနော်နောက်တစ်ခုကတော့ဝိသမပရိဟာရာစာနေရထိုင်တာဣရိယာပုမျှအောင်မနေဘူးတဲ့အကြာကြီးထိုင်နေအကြာကြီးအိတ်တယ်အကြာကြီး Low, low, there, so I'm
တော့ဒလောရီမဲ့သရေနဲ့တခုဖတ်လိုက်ရတယ်တညာလုံးခင်းစော်တယ်ကလေးတယောက်မနေ့ကျသေသွားတယ်ဆိုတာလေမနာတာခင်းစော်နေတဲ့ပုဂ္ဂိုလ်တယောက်သေသွားတယ်မနေ့ကျအဲ့ဒါလို့ဝိတ္တမပရိဟာရစာလို့ခေါ်တယ်အနေထိုင်ပြောင်းလွယ်ပြီးမနေဘဲနဲ့တခုတည်းနေလို့ရှိရင်လူရခန္ဓာကိုယ်မခံနိုင်ဘူးတဲ့ နောက်တစ်ခုကဘာလို့ဆိုရင်ဩပက္ကမိကလို့ခေါ်တယ်ဩပက္ကမိကဆိုတာကိုယ့်ရဲ့လောရကြောင့်လေလူတွေမှာယောဂဖြစ်တယ်သူများရဲ့လောရကြောင့်လေယောဂဖြစ်တယ်အဲ့တော့ကိုယ့်ရဲ့လောရကြောင့်ယောဂဖြစ်တယ်ကိုယ့်ကိုဒုက္ခဖြစ်အောင်လုပ်လို့ဒုက္ခရောက်တယ်သူများရဲ့လက်ချက်နဲ့ကိုယ်မှဒုက္ခဖြစ်တယ်ဆိုအဲ့ဒါကိုဩပက္ကမိကလို့ခေါ်တယ်အဲ့ဒီမဲ့ကံကြမ္မာထဲလိုက်တဲ့အခါကျတော့ရှစ်ခ
ဒီကိုစိတ်ကိုနိုင်နိုင်နိုင်ချိုးချိုးချမ်းချမ်းကိုယ့်ရဲ့ကြောင်းဟာတပည့်ရဲ့မယ်တပည့်ရဲ့ဆိုတဲ့ကြောင်းမှာနေနိုင်ရမယ်ဘန္တုကူလင်စာစီဝရအဝတ်စရာလဲဒုရကမလို့ခြင်းတို့ဖြစ်တာတဲ့တုတ်တန်ကအဝတ်အမိုက်ပုံနဲ့ပြစ်ထားတဲ့အဝတ်အဲ့ဒီအဝတ်တွေကိုနော်ကောက်ယူဖို့လျှော်ချုပ်ဆိုးပြီးဝတ်တဲ့အဝတ်ဟာဘန္တုကူတင်ကအဝတ်ယန္တိတိအဘိတံဗုဒ္ဓဝါသဝေစာတုဒ
Chojo Chanyan Jinne Boguru Bogumyamjede Payandasu Masuin Di Boguha Dwabe Turu Shaja Botona Pjedo Tu Nao Ye Dvijiriya Du Ye Du Yu Viro Laina Chendongyara Pjede Dudengadara Idrevaru Yare Bogu Shima Gadawa Dveri Hale Dudengadara Tu Lao Matodo Leve Dugedo Laina Viro Chendongyara Dveri Ne Chanyan Bi ตาธนามันนี่ตื่นลาละทินชาเกเรปุคคุตุญญะติหาตะเก้กูอะคูโลจิญญะจูกูปวงญาอะทุจะระหาญัสสะพะยาเยมังกันโตเตยามังกันโตสงฆ์เตยาญาจองဖြစ်เดตู้โตยันปุคคุรีจินตงเนอณีไทอะเปียวสุตวาละหมู่เตยาตัมมะปุคคุรีณีเนอะสิทธิ์แท้มาใจเสียตะคูมาโหชมาโหเนาะ ရှင်အနေကသုခလို့သတ်မှတ်တဲ့ဟာကိုလူတွေကြတော့ဒုက္ခလို့ထင်အောင်ထင်နေပြီ။ဘာကြောင့်လို့ဆိုတော့ဒီမြတ်စွာဘုရားကိုဆန်ရှိစုမြတ်စွာဘုရားစီကဆန်တော်ရှိစုရလာတဲ့တပုဒ္ဒနဲ့ဗန္ဓိကဆိုတာကြာဘူးကြောင်းတယ်။အဲ့တပုဒ္ဒတခါတော့ကမြတ်စွာဘုရားနဲ့တွေ့တယ်ခါမှာသူဘယ်လိုလျှောက်တုံးဆို။ အသက်ရွယ်ရွယ်ကိုတော်လေးတွေအသက်ရွယ်ရွယ်ပုဂ္ဂိုလ်လေးတွေဟာယဟန်ဝတ်ကြတယ်။ယဟန်ဘုရားကူပြောင်းကြ။သူလဲစိတ်ထဲမှာယဟန်ဝတ်ရင်ကောင်းမလားလို့စဉ်းစားကြည့်ပြီးတော့သူကြတော့ကြောက်ကပွားကြီးတဲ့ဆင်းရဲမှလောက်ကြောက်တယ်တဲ့ဘုန်းကြီးဘုရား။အဲ့လိုပြောတာရှိတယ်။၆ကပွားကြီးလို့စိတ်ထဲမှာထင်နေတယ်။ယဟန်မောနိုင်မှုဆိုတဲ့အကြောင်းရှောက်တယ်။အဲ့တော့ဆိုလိုတာကလူတဦးက ချမ်းသာတယ်လို့ထင်ပေမဲ့ကြံတဲ့ဦးကဆင်းရဲတယ်လို့ထင်နေတယ်။ကြံတဲ့ဦးကဆင်းရဲတာကိုချမ်းသာတယ်လို့ထင်တယ်။တဦးကတော့ဆင်းရဲချမ်းသာတာကိုဆင်းရဲတယ်လို့ထင်ပြီးဆင်းရဲတာကြတော့ချမ်းသာတယ်လို့ထင်တယ်။အမြင်ချင်းအထင်ချင်းဟာတဦးနဲ့တူမတူနိုင်ဘူးလို့ရှင်မဂတ်သမားရဲ့အထင်အမြင်ဟာတရားဓမ္မနဲ့ဆက်လျင်းပြီးတော့တကယ်ကိုသူ့လက်တွေ့ဘဝမှာသူချမ်းသာအောင်နေထိုင်ကျင့်သုံးခြင်
ဒီနေ့ကျွန်တော်တို့ရဲ့ဆုံးမတိုင်းကျင့်ကြံကြိုးကိုပွားများအထောက်ကြမယ်လို့နှလုံးသွင်းကချိုးစားအားထုတ်နိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင်တန်တော်အများစွာ ပြည့်ရန်ကွာ ချမ်းသာကြပါစေ เมตตาเยจังเมตตาเยจังตรงกับฉันตรงกับฉันเย็นจันทร์จะบาสิเย็นจันทร์จะบาสิเทศิจัมมาเทศิจัมมาเทชันนาเทชันนาโลยสันดะปิบาสิโลยสันดะปิบาสิพลันดาทุกขะปิงเกสาเมตตาบุญในอินทุติงกะมา มโนตรติตัพพิตํบวายันตุตุกันตะกามิตรบุญในตุติงเกมาสุปังโพอมิตรตะหุยอมอยู่ปวนเวลามินิยอมเยเสยยงบ้องสงยะอเจญจังตัพพิตํจุเมอุตตํโลสงญาสวนตัตวะตุอิมโนตรติมิญญะผุสินเอจิลินติเยสินปิตินเสนะลุงติหุโตเยอัญญีอตวินัย ဒုက္ခပင်အစဉ်ထာဝရအမြတ်ကျင်သာတာယာပွင့်လန်းချမ်းသာဒုက္ခဒီဟုသောကုဒ္ဒရာကြပါနုသည်ဖုံးလန်းတော်ဝန္တာရှင်မျိုးဝမုံလူလျက်ကြည်နုဘွယ်ကြုံဖူးပွင့်ကြကုန်သည်ဖြစ်၍သူကနကလေအောင်လေးတဲ့ရောရှက်သင်ပြန်ပိတိတိဟုသောယနာနုသည်ဘဝရန်တူကောင်းစွာမဲ့သွေးကြိုင်လိုင်၍နေကြပါစေကုန်သတည်း ရှင်မင်းညာစေရင်ချင်းပါပြုလို့အပ်သည့်အထူးဓမ္မသမင်တရားဝင်ဆက်ရင်း၍လူတန်းမှုကိစ္စများဆောင်ရွက်ကြရန်ဖြစ်ပါလေ။ရှားတော်ဖျားကြီးထံအဆက်ဆွားလူတန်းနိုင်ရန်အတွက်ရှားတော်ဖျားကြီးကပ္ပိယကာရကအဖြစ်ဥလဘောကဆောင်ရွက်ပေးပါရန်ဒေသစွာပန်ကြားအပ်ပါလေ။
ရင်းမြတရားလူရှင်များဖြစ်ကြပါသောအမေရိကန်နိုင်ငံနယူးဂျာစီနှင့်အဖိုးအဖွားများနှင့်တပတ်တော်မိဘများအားအမှုထားရွေးဥတင်ကိုအောင်ဒေါ်စောဆန္ဒသွင်းမိသားစုတို့မှဆရာတော်ဘုရားကြီးထံသင်ငန်းနှင့်ဓမ္မပူဇာတိတ်တရာဆက်ကပ်လုပ်ရန်ပြင်ဖြစ်ပါသည်။ ဆရာဘီဘုဆိုးပိုင်ဒေါ်စောယုတေမိသားစုတို့မှာနဝကမ္မလူတော်ငွေ30လူရန်ပြန်ဖြစ်ပါတယ်။ ဆရာဘီပေါ်ပေါ်ခဒေါက်တာဦးစိုးတင်ဒေါခင်မြင့်မြင့်နဲ့တားများမိသားစုတို့မှာနဝကမ္မလူတော်ငွေ15သိန်းလှူဒါန်းပေးရန်ဖြစ်ပါတယ်။ ဆရာဘီဒေါ်စောတဏ္ဍာမိသားစုတို့မှာန
ဘောလူရံွေနဝကမလူတော်ွေ၁၂သိန်း၅လောင်းအောင်ဒေါ်စောတဏ္ဍာကျော်ဒေါ်မြစ်စုဒေါ်မေရတနာခင်ဒေါ်ခင်ဥမာကျော်ဒေါ်ဝိမင်တန်ဒေါ်ခင်စုလိုက်မခန့်တိရိဇော်နဲ့မောင်ကောင်းစွာဖြူတို့မှာစုပေါင်းလူရံပြည်ရန်ဖြစ်ပါတယ် ဝင်ဒေါ်လက်လက်ဝင်ဒေါက်တာကျော်စောကျော်ဇော်ဝင်ဒေါက်တာခင်ဆိုးမွန်မိသားစုတို့မှနဝကမ္မတသိန်း၅သောင်းအေးဝေမိသားစုတို့မှနဝကမ္မတသိန်းသာသနာ့မြေခင်ကြီးသူတို့မှတင်ကြီးဒေါ်အမအဦးထိပ်ထားရွေအောင်သာသနာပြုရောဂီများအဖွဲ့မှနဝကမ္မတသိန်းရန်ကုန်မြို့နေဦးတောင်းလွင်ဒေါ်လူလူကြီးမိသားစုတို့မှနဝကမ္မ၅သောင်းနဲ့ယနေ့ညတရားနာပိသက်ပေါင်းသူတော်ကောင်းတို့၏အများပေါင်းစုလူတန်းွေ နှစ်သိန်း၂သောင်း၅ရောင်ကျပ်တို့အားအများကိုစားအောင်းသာသနာပြုယောဂီများအဖွဲ့မှလူတန်းပေးရန်ဖြစ်ပါလေ ရှင်များတို့ဗျာဒီနေ့ညလူတိုင်းရပါသောကောင်းမှုအဆုစုတို့အတွက်တရားသူရှင်များနှင့်တကွာတရားနာပိသက်ပေါင်းသူတော်ကောင်းတို့နှင့်အတူသုံးဆက်တဘုံအချင်းလင်ကုန်သောလူနက်မြမာဝိနည်းတတ္တဝါပေါင်းတို့အားကုသိုလ်အမြကိုစီရရှိကြစေရန်အလို့ငါရေစက်သုံးချဝေမြလိုကြသည်ဖြစ်ပါ၍ရေစက်ချတရားဟောကြားခြင်းမြတ်တော်မူပါယံခြေတော်ဆုံးဥက္ခ၍ယုတ်တိစွာလျှောက်ထားအပ်ပါသည်ဗျာ အလုံးစွာကြပါစေ။ရှင်ဖေယ။ရှင်ဖေယ။ဖရာတော်ဘီတော်တို့သည်ဖရာတော်ဘီတော်တို့မှအတိညာ။ဖရာတော်ဘီတော်။ဓမ္မအတိညာ။ဓမ္မအတိညာ။ရရှိမသာလျှင်။ရရှိမသာလျှင်။နိဗ္ဗာန်ချမ်းသာကို။နိဗ္ဗာန်ချမ်းသာကို။ဓမ္မအတိညာ။ဓမ္မအတိညာ။ရရှိစေယံ။ရရှိစေယံ။ ရှိတံကြလည်းရှိတံကြလည်းဓမ္မတပင်ဓမ္မတပင်ရှင်ကျင်ပါရှင်ကျင်ပါလူလူကြွေလူလူကြွေသဗ္ဗတဒါနာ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 ဘုရားအလူတော်ကိုဘုရားအလူတော်ကိုပြည့်လူကြပါကုန်၏ပြည့်လူကြပါကုန်၏ဘုရားတော်မြတ်ကိုဘုရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာ အမတ်သာသာအာယုန်ထားလျက်အာယုန်ထားလျက်ဒါကြကြပါကုန်၏ဒါကြကြပါကုန်၏ဘုရားတော်မြတ်ကိုဘုရားတော်မြတ်ကိုတတဘဝတ္ထုတတဘဝတ္ထုအစုစုရုပ်ဖြင့်အစုစုရုပ်ဖြင့်ဥဒ္ဒေ
ยะมาโกอิยะมาโกอิเจนิยะคุเจนิยะคุอาทุปิโลจายะโตอาทุปิโลจายะโตเตยหอยะจินเตยหอยะจินธัมมะเทศนาธัมมะเทศนาเตยนายะจินเตยนายะจินธัมมะตะวะนาธัมมะตะวะนาเตยโดโกเตยโดโกเอลุยะจิน ธัมมะดานะธัมมะดานะเตยโดโกเตยโดโกปูโซยะจินปูโซยะจินธัมมะปูชาธัมมะปูชาคุโตเสรณาคุโตเสรณาสาวยาโตติสาวยาโตติทุกขะขะเตทุกขะขะเตชุญเญยะมะชุญเญยะมะยะนิพพานอิจองทอบัง ชิบาสีตาชิบาสีตาชิบยาอีกามุอีอีกามุอีอโพภากะโกอโพภากะโกอมิอภาอมิอภาอโพอภาอโพอภาสยะตมะมะสะเยสยะตมะมะสะเยกวาตุกวาตาสยะตมะมะสะเยกวาตุกวาตาสยะตมะมะสะเยกวาตุกวาตาลุนะเปมะลุนะเปมะตัตวะมะโดอา ญาญญาญาญญาวิงคาวาโกอิวิงคาวาโกอิกุตุอัญญากุตุอัญญาโหติยาจะกุณฑีภิเวโหติยาจะกุณฑีภิเวโหสิณภะโหสิณภะชันตาจะติชันตาจะติชิจะบาสิกุณฑรีชันตาจะกุณฑรีอาโหสัจจะอัญญาอัญญา Thank you.